Okay. Mingla ba khmya. Chana aku samena set de pi lo. Samena set ne ba no. Page 12 ko select yop ya daw ba me. Aro chana lo tabi yo tong lo daba ma set na lo. No. Triplet ajang le no. ကျွန်တော်ပြောပြသွားပါမယ်အဲ့တော့ဘယ်လိုလက်ချက်တစ်ချက်မှာ၃လုံးပေါ့เนาะဒိုရေမီရေမီဖာဆိုဖာမီဖာမီတွေဥပမာတော့ကျွန်တော်လမ်းခွဲဖြူဖြူကြော်တဲ့မက်ဖြူဖြူကြော်တဲ့လမ်းခွဲတရှင်မျိုးလေးပေါ့เนาะ ဖိုးဖိုးတိုင်းမဲ့တွဲနှုတ်ပေါ့เนาะတပီးကိုအသုံးလုံးတပါးမှာဆက်နှလုံးအဲ့တော့2 8 6 8 2 8 6 2 8 6 1 2 3 4ဒိုရေမီရေမီဖာဆိုဖာမီဖာမီတွေနိုင်ငံခြားသားရွတ်တာကတော့ 1 LD 2 LD 3 LD 4 LD အဲ့တော့ကျွန်တော်အစ်စံမလေးပြမယ်เนาะ CX slow rock လေးကိုတို့လေးတင်းကောင်းမလဲပေါ့เนาะဥစားလေးပဲတောင်းပါဦးCX slow rock USB okay တွေ့ပါပြီ CX slow rock ကျွန်တော်ဥပမာလေးပေးပြမယ်เนาะ One two three four, one two three four five six, one two three four five six, one LD two LD three LD four LD two shit shit, two shit shit, two shit shit, one LD two LD three LD four LD. Do re mi re mi fa so fa mi fa mi re. ပြူကြော်တဲ့ရဲ့ချင်းပေါ့လမ်းခွဲရှင်မလို့နေလိုက်ဖတ်တယ်ဒူလက်တွေကဲတဲ့ချစ်သူသူစွန်စားကဲတဲ့ချစ်သူကိုရဲ့နာမအမြဲရှိသူတဘောပြောတာเนาะအဲ့တော့တပီးကို၃လုံးတဘာမှာ၁၂လုံး 1 LD 2 LD 3 LD 4 LD triplet ကတဘောဘူးတော့နားလည်လောက်ပြီးတော့ကျွန်တော်မျှော်လင့်ပါတယ်6 slow rock style ရဲ့ဒီမဲ့ကျွန်တော်ဒါဥပမာပေးတာပေါ့เนาะတန်ဖိုး 80 နဲ့ကျွန်တော်တို့ဥပမာပေးတဲ့ဘောပါပဲအဲ့တော့ဆက်သွားလိုက်မယ်เนาะဟုတ်ပြီနောက်တစ်မျိုးကပါလဲဆိုတော့2B triplet တဲ့ဒါကျွန်တော်ဆရာသင်ပေးခဲ့တာလေးတွေပါဥပမာကတော့ဆရာသမား ရေစံမှာကြောရေစုံမှာမျောဆိုတော့ကိုဆိုင်းဒီဆိုင်ရဲ့เนาะတစ်ချင်းနဲ့ကျွန်တော်တီးပြထားပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့တပိမှာ၃လုံးတပားမှာ၁၂လုံးတို့တို့တော်냐လဲအဲ့ဒါကိုကျွန်တော်က 2B triplet 2B ကိုမှ၃လုံး 2B ကိုမှ၃လုံးကျွန်တော်အဲ့လိုတီးပါเนาะ 2B triplet 2B triplet တပိနှစ်ပိသုံးပိလေးပိ2ပိ triplet เนาะအဲ့တော့ဘယ်လိုလဲဆိုတော့ count ဘယ်လိုရေးတွေ့အောင်လဲဆိုတော့ဒီမှာကြီးဥပမာ 1 LD 2 LD 3 LD 1 LD 2 LD 1 LD 2 LD 2B triplet 2B triplet เนาะတပားထဲမှာအောင်မှ ဒီ 2B ကိုမှ triplet 2B ကိုမှ triplet လောက်ထားတာပါเนาะ 1 1 LD 2 LD အဲ့လိုယူရမှာเนาะအဲ့တော့ဒီမှာကျတော့ခုရောနောင်ရောဘယ်တော့မှမဖြေရှင်းခြင်း
1 LD 2 LD 3 LD 4 LD ဒါပုံမှန်ဖြစ်သွားရေးစံမှာချောခဲ့သည်များဒါလဲ2B trouble ကိုတစ်ခုပါလာတာပဲရေစုံမှာမောဘူးသားဒါလဲ2B trouble ကိုတစ်ခုပါလာတာပဲเนาะအဲ့တော့ဥပမာလေးကျွန်တော်အဲ့ဒါလေးတီးပြအောင်မယ် Sol La Sol Fa Sol Fa Mi Fa Mi Re Mi Do Re Re Mi Fa Mi Re Di Di Do Re Do Di Do. No? 1 LD 2 LD 3 LD 1 LD 2 LD 1 LD 2 LD. Re Re Mi Fa Mi Re Di Di Do Re Do Di Do. Okay. ဒီသားဆိုရင်တော့ရေစံမှာကြောင်းရေစံမှာမျိုးသချင်းလေးနဲ့ကျွန်တော်တို့ 2B triplet ရဲ့ example လေးကိုတော့နားလည်မယ်လို့ကျွန်တော်ကညွှန်လင်းပါတယ်ခင်ဗျာ